င်းပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့အောင်နော်။အခုတခါတင်ဆက်ပေးမယ့်သတင်းအထူးများကတော့ဓမြတိုင်းနေချိန်နေအလေရောက်နေတဲ့ဒူရဲမှုဆိုသူကိုပါပြစ်ဒဏ်ခံလိုက်ရကြောင်းနဲ့စတော်လုံးဒုညွန်ချုပ်ရဲ့ကရင်ခီးရီစင်မှာခေတ်သစ်ကိုမယုံကြည်ကြရင်ဝန်ထမ်းများကိုပြောဆိုပြီး NUG CRPH နဲ့ PDF နဲ့ဆက်သွယ်ရင်ဝန်ထမ်းမိသားစုဆွေမျိုးများပါမကြမ်းထောင်ချမည်ဟုပြောဆိုချင်းချောင်းနေကြောင်းသတင်းနဲ့အတူရမန်နေက NUG ရဲ့ယာယီသမရဒူဝါရှိလာနဲ့ရန်ကုန်ခေတ်သစ်သတင်းဌာနတို့ရဲ့တွဲဆောင်မေးမြန်းခန်းမှာ NUG သမရဒူဝါရှိလာပြောတဲ့အထက်မှာအလွန်စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုတွေးရှိရကြောင်းကိုရဲဘော်ချင်းနဲ့မပန်ဆဲလိုတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမအဦးဆုံးသတင်းအနေဖြင့်မန္တလေးတိုင်းဒေသကြီးပြည်ကြီးတကွန်မြို့နယ်44လမ်းနဲ့136လမ်းညောင်မင်ကုန်းရွာမှာနေအိမ်များတိုက်နေချိန်နေအလေရောက်နေတဲ့ဒူရဲမှုဆိုသူပါပြစ်ဒဏ်ခံလိုက်ရတယ်လို့သိရပါတယ်။ဖေဖော်ဝါရီလ25ရက်နေ့ည9နာရီခန့်မှာညောင်မင်ကုန်းကြီးရွာနေမြေပွဲစားလုပ်ကိုင်သူဒေါခင်လနေအိမ်သို့အမည်မသိလူ9ဦးခန့်မှာဓမြဝင်တိုက်ခဲ့ရာအိမ်မှာအလေရောက်ရှိနေတဲ့ဒူရဲမှုဆိုသူကိုပါဓမြတွေကပြစ်တက်ခဲ့တယ်လို့ဒေသခံတအူးကပြောပါတယ်။အခင်းဖြစ်တဲ့နေရာကဒူရဲမှုမိမအမရဲ့နေအိမ်မှာသူတို့လင်မယားကအပတ်တိုင်းအဲ့ဒီအိမ်ကိုအလေသွားနေကြမနေ့ကဆိုလေသူတို့ရောက်နေတဲ့အချိန်ဓမြတွေကအိမ်ထဲဝင်ဓမြတိုက်တာအဲ့ဒီအထိတော့ဓမြတွေကသူ့ကိုရဲမှန်းမသိကြသေးဘူးအဲ့ဒီအချိန်မှာသူတို့ရဲတွေကိုင်းတဲ့စကားပြောဆက်ကနေအတန်ထွက်လာတော့သူ့ကိုရဲမှန်းသိပြီးပြစ်တက်သွားတာဓမြအဖွဲ့ကလူအင်အားများတယ်သူတို့မှာတနက်ပါပဲမဲ့ပြစ်ချိန်မရလိုက်ဘူးလို့ပြောပါတယ်ပြစ်တက်ခံလိုက်ရသူဟာအမတ်6မိရထားရဲတပ်ဖွဲ့မြင့်ငယ်ကတက်ခွဲမှုတူရဲမှုဝင်းမင်းတန့်အသက်49နှစ်ဆိုသူဖြစ်တယ်လို့သိရပါတယ်ဒူရဲမှုဆိုသူကိုပြစ်တက်ပြီးတဲ့နောက်ဓမြအဖွဲ့ဟာဒူရဲမှုကင်ဆောင်တဲ့ချောင်းလုံးပြူတနက်ကြည်ရင်နဲ့စကားပြောဆက်အိတ်ကိုပါယူဆောင်သွားတယ်လို့အိမ်ရှင်ရဲ့ငွေကျပ်သိန်း300ကျော်နဲ့ရွှေရည်များကိုပါယူဆောင်သွားတယ်လို့ဆိုပါတယ်။နောက်ထပ်ထပ်မှန်သိရှိရတဲ့သတင်းကတော့ကရင်ပြည်နယ်မြဝတီမြို့ရွှေကုတ်ကိုမြို့တွင်အွန်လိုင်းလောင်းကစားခိမ်းများက VNN နိုင်ငံသားများထံမှဒေါ်လာ3000ချီလိမ့်လဲသောအမှုကိုလာရောက်ဆက်စေသည့်စာသုံးလုံးဒူးညွန်ကြေးမှုချုပ်သိန်းနိုင်ထွန်းကစာသုံးလုံးဝန်ထမ်းများအနေနဲ့ခေတ်သစ်သတင်းများကိုမယုံကြည်ချရန်နဲ့မဖတ်ကြရန်တိုက်တွန်းပြောဆိုပါသည်။ဖေဖော်ဝါရီလ24ရက်နေ့ကရင်ပြည်နယ်ဖမ်းအံမြို့သို့လာရောက်သွားတဲ့စာသုံးလုံးဒူးညွန်ချုပ်သိန်းနိုင်ထွန်းကခေတ်သစ်သတင်းများကိုမယုံကြရန်ခေတ်သစ်တွင်ဖော်ပြထားသည့် VNN နိုင်ငံကတိုင်ကြားသည့်ရွှေကုတ်ကိုလောင်းကစားကိစ္စကြောင့်လာရောက်ခြင်းမဟုတ်ဘဲဝန်ထမ်းများစီယုံရဲ့အတွက်လာရောက်ခြင်းဖြစ်ကြောင်းပြောဆိုပါရယ်။ဒူးညွန်ကျော်ရဲ့ခရီးစဉ်မှာခေတ်သစ်ကသတင်းတွေကိုမယုံဘို့ခေတ်သစ်မှာဖော်ပြထားတဲ့ကိစ္စအတွက်လာရောက်ခြင်းမဟုတ်ဘဲမိသားစုစီယုံရဲ့အတွက်အထက်ကချမှတ်ပေးအပ်တဲ့တာဝန်ဖြင့်သာလာရောက်စီယုံကွင်းဆင်းခြင်းဖြစ်ပါတယ်လို့ပြောပါရယ်ဟုပြည်ထောင်စုသတင်းအရေးမြစ်ကပြောဆိုပါရယ်။စာသုံးလုံးဒူးညွန်ကျောင်းသိန်းနိုင်ထွန်းကစာသုံးလုံးဝန်ထမ်းများအနေနဲ့ CRPH NUG PDF တို့ကိုထောက်ပံ့အားပေးခြင်းမပြုလုပ်ရန်ဝန်ထမ်းမိသားစုဝင်များအနေနဲ့မဆက်သွယ်ကြရန်တားမြစ်ထားသည့်ကြားမှာ NUG CRPH PDF နဲ့ဆက်သွယ်ကူညီထောက်ပံ့မှုများတွေးရှိပါကမိသားစုဆွေမျိုးပါမကြမ်းထောင်ချအရေးယူမည်ဟုချိန်ချောက်ပါသည်စာသုံးလုံးဒူးညွန်ချုပ်သည်မွန်ပြည်နယ်နှင့်ကရင်ပြည်နယ်အတွင်းသို့စုံစမ်းစစ်ဆေးရေးခရီးစဉ်အဖြစ်လာရောက်ခဲ့ရာတွင်ပြည်နယ်နှစ်ခုပေါင်းခရီးစဉ်စားစရိတ်300ချီကောင်အုံဖြုံသွားကြောင်းဒူးညွန်ချုပ်သိန်းနိုင်ထွန်းခရီးစဉ်ကြောင့်ပြည်နယ်မြို့နယ်ခရိုင်စာသုံးလုံးတာဝန်ခံများဘတ်ဂျက်3လစာဝန်းကျင်အထိနှစ်နာဆုံးရှုံးရကြောင်းဖြစ်ပျက်တွင်စီယုံရေးပုံစံစစ်ဆေးရေးများလှုံ့ဆော်ခဲ့ကြောင်းသိရပါသည်ထို့နောက်ကိုရဲဘော်ချေမလည်းယမန်နေက NUG သမရဒူဝါရှိလာပြောတဲ့အထက်မှာစိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုတွေးရှိရကြောင်းအခုလိုပြောဆိုထားပါတယ်။ NUG သမရဒူဝါလည်းရှိလာပြောတဲ့အထက်မှာအဲ့ဒီအချက်တွေကစိတ်ဝင်စားစရာတွေပါ။ကျွန်တော်တို့အနေနဲ့စစ်တပ်ကိုထောက်လှမ်းလို့ရတဲ့အခြေအနေကိုနားထောင်ကြည့်တဲ့အခါမှာအောက်ခြေမှာစစ်တပ်အနေနဲ့လှုပ်ရှားနိုင်မှုအင်အားကမရှိတော့ပါဘူး။နောက်ထပ်သူတို့မှစစ်သားစုဆောင်နိုင်တဲ့အနေအထားမရှိတော့ဘူး။စစ်တပ်အနေနဲ့ရှိနေတဲ့စစ်သားတွေတောင်မှစိတ်တက်ရေးရအရာလုံးဝကြားဆုံးနေပြီးသူတို့စစ်မတိုက်ချင်တဲ့အနေထားရောက်လာတယ်လို့ဆိုပါတယ်။စစ်တပ်ဟာသူတို့မနိုင်တော့တဲ့အခါကျရုရှားကဝယ်ထားတဲ့လေယာဉ်နဲ့လူလူရော PDF တွေရောရှိသမျှအရာအလုံးကိုပုံကျဲတိုက်ခိုက်တဲ့နီးနဲ့သူ့ရဲ့မဟာဗျူဟာကိုအဲ့ဒီလိုအသုံးပြုနေတာဖြစ်ပါတယ်။အဲ့ဒီမဟာဗျူဟာကိုကျွန်တော်တို့ရိုက်ချိုးပြစ်နိုင်ရင်ကျွန်တော်တို့ရဲ့အုပ်ချုပ်တဲ့ဒေသပုံမထက်ထွင်နိုင်ပြီးသူတို့အနေနဲ့လုံးဝကြားဆုံးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ကနိုင်ငံတကာကိုလည်းပြောနေတာဖြစ်ပါတယ်စစ်ကောင်စီတပ်တိုက်လေရင်တွေကိုပြစ်ချနိုင်တဲ့လက်နက်ရရှိမယ်ဆိုရင်တော်လှန်ရေးကာလ6လထက်စောရွေးပြီးဆုံးမည်ဟု NUG သမရဒူဝါလက်ရှိလာကပြောဆိုပါတယ်။သ
သမရာပြောထားတဲ့အထဲမှာကိုရီစိတ်ဝင်စားမိနေတဲ့အချက်ကကျွန်တော်တို့အခြေအနေနဲ့ထောက်လန်းလို့ရတယ်ဆိုတဲ့စကားလေးကိုတော့စိတ်ဝင်စားမိတယ်။သမရာပြောပုံအရဆိုကိုဘတ်ချမ်းမှာစစ်တပ်ကလေးချောင်းသာရှိမနေရင်6လလောက်နဲ့ပြီးသွားအောင်တိုက်ဖို့အဆင်သင့်ဖြစ်နေပြီဆိုတာမြင်ရတယ်။ထောက်လန်းလို့ရတဲ့အခြေအနေဆိုတဲ့စကားကလည်း NUG MOD တဲကစစ်ထောက်လန်းရေးတွေအသက်ဝင်ပြီးစစ်တပ်ထဲအသေးစိတ်သိရှိထားပြီးတွက်ချက်ထားတယ်ဆိုတာမြင်မိတယ်။ပြောလို့ရအချက်အလက်မရှိနေပဲပြောတာမျိုးမဟုတ်ပဲနောက်ွယ်မှာစနစ်တကျအလုံးလုံးနေတယ်ဆိုတာဒီစကလုံးတွေကိုကြည့်ရင်မြင်နိုင်တယ်ကျန်းတဲ့လေးချောင်းကနဲ့ပတ်သက်ပြီးနိုင်ငံတကာအကူအညီကိုရဖို့ကရတာမရတာထက်ကိုယ့်ဘက်ကပြောရမှာပဲရရင်အမြတ်မရရင်ဆက်တိုက်တာပေါ့တဖြည်းဖြည်းနဲ့အတော်စနစ်ကျနေပါပြီဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ထို့နောက်မပန့်ဆဲလို့မှလည်းစောက်တက်တက်နဲ့တနိုင်ငံလုံးမယိုးနိုင်အောင်စက်သရေတုံးနေရကြောင်းအခုလိုပြောဆိုထားပါတယ်လူရသွဲမခံရလို့အာနာသိမ့်လိုက်တဲ့ခွေးလုံးလုံးဖြစ်သွားရောတီဝေါ်မင်းပါတော်မူရုံးကလှိမ်မဆန့်လို့ကြံခဲ့တဲ့အနှစ်တစ်ထောင်ဆောက်ခေါ်မှနဲ့မသေးခင်တော့လေးပုံတပုံလောက်မြေကြီးထဲဝင်နေတဲ့ငါးဘေးအထက်လေးကိုမရှူဘူးတဲ့တခါမွေးတသက်နဲ့အနှစ်တထောင်ချီတော့မအိမ်လုံးကောင်တနိုင်ငံလုံးကိုဒုက္ခပေးဖို့မွေးလာတဲ့ခွေးတောင်သာကိုရိုင်းကလည်းချောတဲ့လှတဲ့သူမဟုတ်ဘူးချောတာလှတာကိုအေးချင်းလို့လည်းမမြင်သလိုလူတယောက်ရဲ့ရုပ်ရည်သွင်မြင်ကိုလည်းခွဲခြားစရာနှိမ်ချစရာလို့တခါလေးမှမမြင်ဘူးဘူးဒါပေမဲ့စောက်တက်ကရာရူးရာခန့်ဘာကောင်ညာကောင်ဆိုတဲ့အကောင်တွေနဲ့မိသားစုဝင်ဆွေမျိုးတစ်ပုံဘာညာတရကာတွေတက်လာလို့ကြည်လိုက်ရင်လေဖះစုပါစေဟဲ့လူလိုသူလိုလူကုန်တည်းလူချက်တည်းလူတယောက်မှရှိတဲ့ရှိထိုက်တဲ့လူဆန်းဆန်းခုံရှင်လေးတရွေးသားမကိုရှာမရတာကြောင်ချီယုံဆောက်ခေါ်မှာအဲ့ဒီနှစ်ကောင်ပေါင်ပြီးဆက်ကြလာတဲ့ကောင်ကဝက်ပိတ်တာ၃ရက်ဝမ်းလျှော်ပြီးမျော့နေတဲ့ရုပ်မျိုးသမီးကြည့်ပြန်တော့ပါဇက်ထဲကသွားပုံစံအမျိုးမျိုးနဲ့မဲကူဝံဘရစ်မဆွဲရသေးခင်ရုပ်မျိုးဘာကောင်သားညာကောင်မြည်ဆိုတာတွေကလည်းနရွက်ပြောင်းနေတဲ့ကောင်နဲ့ဇော်မဲလုံးလေးလျှော်ရသလိုမဲရော့ရော့တွေနဲ့နင်တို့စောက်ချက်တည်းလေးတစ်ချက်ဖိုးလို့ရှိရင်ငါတို့ပိုစိတ်ချမ်းသာသွားမှာမို့လားဟဲ့။စောက်ရည်တဲ့လဖေးဆိုင်ကချွတ်တက်နေတဲ့ဓပူလောက်တောင်မပြောင်ရောင်တဲ့ဒေါ်စင်ရင်စင်မအလာတွေကတမျိုးစောက်တက်တက်နေတဲ့တနိုင်ငံလုံးမယိုးနိုင်အောင်ချက်တည်းတုံးရတာမျိုးဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်ပြည်ပါသတင်းတော်လည်းဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။